మీరు రాజా బ్లూచేనాయి బ్లూలీ ကိုယ်အတွက်အဓိကဒီစုပ်ပိုင်းလုံးလိုက်တဲ့အချိန်ပဲပေါ့အော်တော့ပြောတော့တော့အော်ဘယ်လိုကဘယ်လိုချင်းဘယ်လိုရတယ်ကိုယ်မှတရားလေးတက်တာတကယ်လက်တွေ့ကြတော့ကမှဆိုင်တရားနဲ့တခြားဖြစ်နေရတယ်ဟုတ်တဖြည်းဖြည်းတော့တဲ့လာဘုံဘုံပြောတယ်ကဘာမဟုတ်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 နဲ့ရထားကြီးရထွက်တယ်နောက်တော့ဟုတ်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 နဲ့ဝင်သွားရောဆိုတာအဲ့လိုဖြစ်တော့ကျူးသားတဲ့ဟော
Shuri na tu adu cilai tu ame. Na umi tu tu cuci loh si buin ni ma. Ni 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 aku ni ni aku biar dia me. Dia me segu na tu ane cilai tu le lah. Dah lo bang tu lo. Lo. Tapi lo lo adi dah panai semua. Ia jenis ni lah. Aku buin ni kau mulai dekha. Tu cuci buin ni kau tu deh. Tadi le baru bidang ni panai. Yo kau ni temen di lo tu deh sam di lo. Di dari lewa mama tu mula deh. Pasai kali ni nak buat nak like balik ni tu, like dah ni. Tapi mac, aku asyik ni nak jadi apa itu? Tua, tu tua biro ni je ni, nak aku je nak. Nak jadi apa? Di sini ni ni macam ni. Lainlah aku ti ti biro, kalau nak dibuat jadi apa biro, tu ati biar ni aku biro. Rumah ini yang muda, kalau nak dibuat siapa? Tak dibuat siapa? Adi yang ni bisik biro di sana. Dulu ni zaman awal ni sulit, boleh macam ni. Asyik biar aku cuci dua orang, ni macam ni. Kau sih bahagian objek dua mana tu? Shu shu shu, ni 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 bawa. Anak mabior mabior ada yang malah cuci ni ni lah. Tapi lor dua, dua cakap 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 dari bini ni lah. Tapi bawa dua, tadi lima orang deh. Kau yang madu kau, orang lupa kelihatan ni raga tu je. Emak dini ayam ni dah, tak ke lah? Kau mabior dulu tu. Siorang tanah deh lupa juga. Cerong itu dekat ada tu lupa kaum kaum ni, ya lah tu, kita muda ada air cerong. Tuan tuan tu juga dia ini, cerong tanah ini apa, muka bodoh. Muka bodoh itu cerong itu macam apa, muka bodoh kau ni apa? Cerong itu apa, muka bodoh tu dia, cerong itu macam apa, muka bodoh kau ni apa? Ada aku cerong itu, macam muka bodoh kau bodoh macam muka ni apa? Tengah muka bayi dah beri, muka bayi dah beri, muka bayi ni beri tuan tuan nama suka tu dia. Kau mengapa kau kau tak muda lagi? Tak kau dia ni corong nak biar biar yang ada. Soro, tinggi kau kau tak muda lagi. Tinggi kau kau malu nak. Malu nak nak kau masih kau kau tu ini. Tu ni dah bosi dah tu mesti. Tu yang ada siapa tu dah bosi nama. Corong orang tu orang tu. Tak ada lalu hari pemain mana. Lalu yang ada corong tu tak muda lagi. Tak kau mengapa kau tu dia nak so di corong aku tak muda lagi siapa masuk dia dia. Tak kau. Sumbi ya lu, sumbi dia kerja macam la, gua bayi dia kerja la, cuma suka tu dia, suka tu dia tinggi gua gua bayi dia ni, ayo, gua bayi dia dia tinggi gua gua, tamu si mati ni, lo, suka kerja tamu lo, tapi mati, ni no, ni ni, ani gua gua cara lagi lo, mah gua kerja suka gua kayu, kau lu ya, ayo, tapi seni tu, aku tu bila lo cina, tapi seni cina mah gua ambil solusi, papa orang ni, dia usah nampai orang mah, terus dia ni. Adik itu doa matuk dengan aku, orang ini ada, kan ada jenis ni. Aku dia video aku, jenah, boleh lihat orang lain dia kan? Tadi lebar ni, lu awal ni ni, di Nadia ni, boleh lihat orang lain tu, tadi lebar aku dia orang, no, aku mabak kan tu lah, sahun ni pernah belum, ni pernah tu lah, sahun tu pernah ni, ni dia mah. Tetapi saya tak pernah jalan, tuah, jenis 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 tuah ya, tuah cebuk lah. Pertama aku dia bila tu jenis cebuk sekarang ni jalan, mui ni kau bayar kan? Tadi ni mana lu awal ni ada, anak mana suri ni ni, di bawah ni ni cewa tuah ada. Anak cewa bi tuah lor, lu bi lu macam ni. Tapi tuah ada mui ni kau, lagi dah lu bi lor tuah, ni ni lor, siapa yang tuah lor? Ini mah minjeng kau yang suri, tuah, lu dah temau tuah. Panas itu ada video tu ye di Nandia. Nih memang yang macam lupa ni. Nih memang yang buat dua buat pertama dua panas. Ubah mabir dua le semua. Di ni anak buat tak perlu komen. Di mungkin jangan oh perlu komen. Tidak jangan ada tidak tahu. Biar cukup. Eh anak buat tak komen. Tua
ဖန်စီခံလာရပြီးတော့ဘယင်ကနေပြီးသူ့ကိုအမိတ်ပေးထားတာမိတ်ပေးထားတာလို့ထောင်သားအနေနဲ့သူ့တောင်းပေးထားတာဝေးလေးကောင်သူ့ကိုစောင့်ထိန်ခိုင်းတာစောင့်ရှောက်ခိုင်းတာသူ့ဒီတာကိုလေးထောင်ထဲမှာသူကအလုပ်တစ်ခုတစ်ခုညီပေးရတာသူ့ကိုဝေးလေးကောင်တောင်းပေးရဆိုတော့ကိုသင်မိတ်ကြလာတဲ့ဒီရုပ်ကြီးကိုပြောတာပါရုပ်ပေါ်မှာမိနေတဲ့ဒီနန်ဒီယာပေါ့သူမသိဘူးသူကမိုက်မိုက်မဲမဲနဲ့ဒီမိုက်မဲမိတဲ့အပြစ်ဒဏ်နဲ့သူကထောင်သားဖြစ်ရဖြစ်ရတော့ဘင်းရအာနာရှင်ကသူ့ကိုပေါ့အလုပ်ပေးထားတာဝေးလေးကောင်ထိန်ဖို့လို့ဒီပထဝီဒေသောအဘောမှာရောဆိုပြီးတော့အဲ့ဒီမှာတော်တော်လေးဒါဖုံးဖုံးဆိုဟောရင်အမတန်မှနားထောင်လို့လဲကောင်းတယ်တုတ်တန်လေးနဲ့ဒါခန္ဓာနဲ့ဟတ်တိုင်ပြောပါလေဘုတပည့်တော်တို့ကျင့်နေကျင့်လားလို့ပြောတာဒါသဘောပေါက်ကြမှာတော့မသိဘူးเนาะပေါက်ပါလေအေးသူကသူအခုဓာတ်ကြီးလေးပါအခန်းကိုအခုခြေခံစခန်းနေရေးဆိုတာဒီဓာတ်ကြီးလေးပါကိုချုပ်မွေးလေးကောင်လွတ်အောင်ပြေးပြီးရင်သူကပါမင်းချင်း၅ရောက်ဆိုတာခန္ဓာ၅ပါးကိုပြောတာအထဲထဲမှာလေဗာနဲ့တော့ဟိုဝိတိတ်ကမကိလေသာပြိယုဌာနာကိလေသာအနုတ္တိယကိလေသာဆိုတာရှိဒီမွေးလေးကောင်လိုက်ခံကြတော့ဝိတိတ်ကမကိလေသာကိလေသာအကျဉ်းစားပေါ့ဒီဓာတ်ကြီးလေးပါကိုကနေပြီးတော့ဖောက်ပြီးတော့လွတ်အောင်ပြေးတဲ့အခန်းကိုပြောတာမင်းကြီး၅ရောက်ဆိုတာကဒီကိုယ်အတွင်းထဲကခန္ဓာ၅ပါးဟိုလက္ခဏာဝင်ဘူးတဲ့လူဆိုသိပါတယ်စကားပြောတဲ့စိတ်ကြီးဝေဘာနဲ့စိတ်ကြီးရှောက်ကြံစီဝေဘာလိုက်ပြီးတော့ညွတ်ရှာနေတဲ့စိတ်ကြီးတော်တော်သိနေတဲ့စိတ်ကြီးခံစားနေတဲ့စိတ်ကြီးဒါကိုပြောတာဒါကဟိုအရက်စကားနဲ့ပြောတာကိုမှကျတော့ခန္ဓာ၅ပါးကိုပြောတာရုပ်ဝေဒနာသိညာသင်္ခါရဝိညာဉ်ဆိုပြီးတော့ခန္ဓာ၅ပါးအရှိတရားအဲ့ဒီခန္ဓာ၅ပါးမလွတ်ကြမလွတ်ကြတော့အဲ့မှာကိုပေါ်တဲ့စိတ်ကြီးကိုသိတဲ့ခါကျတော့လည်းငါစိတ်ကိုထင်နေဒီနတ်ခန္ဓာ၄ပါးမှာရုပ်ကတော့ထားပါတော့ဖောက်ပြန်တဲ့သဘောကတော့ထင်ရှားတယ်ဒါရုပ်ရူပခန္ဓာအဲ့ဒီမှာသိညာပေးတဲ့စိတ်ကလေးတွေဘာလဲစကားလေးတွေပြောတယ်ဗျဒါရုပ်ပဲဒါနာမ်ပဲပြောမနေဘူးလားအထဲထဲမှာလေဇက်ပေါက်လက်ပပပဲနဲ့စကားတွေပြောနေအဲ့ပြောနေတဲ့စိတ်ကလေးကတင်ညာစိတ်ကလေးမှမသိဘူးတင်ညာခံသူအရှိတရားလို့ပြောတာသင်္ခါရကစိတ်ကလေးကငြိမ့်နေနေရဲ့အဲဟိုညို့ဒီညို့ဟိုရှာဒီရှာဟိုလိုရှုရမလို့ဒီလိုရှုရမလို့အဲ့ရှုွက်တွေမှလို့ရှိတယ်တပည့်တော်တို့ဒီခန္ဓာ၅ပါးရှုွက်တွေကြားလို့ရှိရင်နားလည်းလက်နာဘူးမယ်ကြည့်ရင်လည်းကြည့်ဘူးမယ်ပေါ့လက္ခဏာစခန်းတွေမှာအဲ့ဒါလေးတွေကငါနဲ့တပေါင်းတပါအဲ့ခန္ဓာ၅ပါးဒီသူ့လို့သူ့လို့ကြောင်းကိုညံကဒီလက္ခဏာကိုမြင်ပြီးတော့ညံကလွတ်ပြီးတော့သိသွားရင်ဒါခန္ဓာ၅ပါးမင်းငင်၅ရောက်လွတ်ပြန်ရောဒါတပီတော့ပြောတော့လွယ်တယ်နော်ကျင်းတော့တော်တော်ကျင့်ရတာတော်တော်ကျင့်ရတယ်သူကလည်းဒီငါနဲ့ခန္ဓာ၅ပါးနဲ့ကမပွဲဘူးဒီလက္ခဏာစကားနေမှာတပီတော့အဲ့ဒါလေးပဲထက်တာထက်တာအချိန်ကြီးခါခါကျင့်နေဒီနေရာလေးပဲဟိုဘက်ကျတော့အာယုန်နဲ့စိတ်တွေရှုတဲ့အပိုင်းတွေကျတော့သူကဘာနဲ့သွားကြည့်လဲဆိုတော့ခုနခန္ဓာ၅ပါးလည်းလွတ်ရောဘာနဲ့သွားတွေ့လဲဆိုတော့အော်နေတဲ့တရှိုးနဲ့သွားတွေ့သူရှိုးဆိုတာကဟိုဘယင်ကနေလွတ်လိုက်တာခန္ဓာကမင်းချင်း၅ယောက်ကလိုက်တော့သူကလွတ်သွားပြီလွတ်သွားတော့တရှိုးကိုလွတ်လိုက်တယ်မင်းနဲ့ငယ်ပေါင်းဆိုတာသူကငယ်ပေါင်းတရှိုးလွတ်ပြီးတော့သူကပြန်ဖမ်းရမှာသူကပြောင်းလိုက်လို့မရတော့ဘူးခန္ဓာ၅ပါးကညာတာပြေးပြီးတော့လိုက်တာမင်းချင်း၅ယောက်ကဟိုကောင်တရှိုးကသူကမသိမသာဝင်ပေါင်းပြီးတော့သူကတရှိုးလွတ်ပြီးတော့မှသူ့ကိုဖမ်းရမှာကိုဒီအနာဘကွက်တာဆိုတော့အဲ့ဒီစိတ်ကြီးကြတော့သူကဟိုနေကိုသွားတာအထက်မကိုသွားတာအားလို့ဆိုတော့ဘလို့စိတ်မျိုးလဲဆိုတော့သူမစ္စရိယစိတ်ကြီးတွေမနာလိုစိတ်ကြီးတွေကုတ်ကုတ်ဆာစိတ်ကြီးတွေဟိုမောစီမောစီလည်းမသိမသာရှင်ပြီးတော့လေကပ်ပေါ်တာကပ်ပေါ်တာအဲအဲ့ဒါလေးတွေသရှို့လို့ပြောတာသရှို့အဲအင်းချောက်လုံးကြတော့သူကစိတ်ကဒီခန္ဓာကလွတ်သွားတယ်လွတ်သွားပြီဒါပေမဲ့သူကဘာကိုရှုသွားပြီလဲအဲ့ညာကျတော့ဒကား၆ပေါက်ကနေရှုလာမျက်စိနားနှာခေါင်းရှာကိုစိတ်ရှုပြီးအဲ့ဒကား၆ဓာမြကြီး၆ရောက်တယ်သူကဥပမာပေးတာနားပေါက်ကထွက်ပြီးတော့ထွက်တိုက်လိုက်နော်နှာခေါင်းပေါက်ကထွက်တိုက်လိုက်မျက်စိပေါက်ကထွက်တိုက်လိုက်ပေါ်ဓာမြလေးပေါ်သွားဒီပေါ်မှာအဲ့ဒါကျတော့သူကတရားဟာဆရာလေးသိတာတော့အတွင်းကနေတဖြည်းအပြင်ထွက်လာအပြင်ကနေပြန်ကြည့်လာညာဒီယုံနံခန္ဓာလေးညာနဲ့ညာနဲ့ဒါညာနေရသွားတော့မညာပုံညာနေရသွားတော့ဆရာလေးတော့အဲ့လိုပဲသိတယ်အဲ့တော့ပထမအတွင်းထဲမှာနည်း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 အခုအတွင်းနိုင်နေရတာအဆင်များတယ်ဓာကြီးလေးပါပေါ်မှာလွတ်အောင်သွားတယ်ငွေကြီးလေးကောင်လိုက်ကောင်အခုပြေးနေရတာအခုအစ်စ်တေဆိုလို့ရှိရင်ရုံရင်းဆန်ခတ်တဲ့ဒီဓာကြီးလေးပါလွတ်အောင်ပဲမနေပြေးမနေရဘူးအဲ့ဒါငွေကြီးလေးကောင်လိုက်တယ်ကောင်ဟိုကလည်းလိုက်တာပဲကိုကလည်းရအောင်ပြေးတာ
လွတ်ပြန်တော့လွတ်ပြီဆိုလက္ခဏာနဲ့ဆင်ကြတော့မှာခန္ဓာ၅ပါးချူပါပြီမလွတ်ဘူးလွတ်ပါ तू อ่ะသိမိတ်ကြလာတဲ့ပုံကိုလေလွတ်အောင်ပြေးရပြီနိဗ္ဗာန်ဆိုတာကဟိုဘက်ဟိုမှာဘက်ကန်ဆိုတာက तू လွတ်မြောက်သွားတဲ့နိဗ္ဗာန်ဉာဏ်ကြီးကြတော့လွတ်သွားတယ်ဒီဓမ္မကြီး6ယောက်ပြေးရလဲလွတ်ပြီခုနတဆူလက်ကလည်းလွတ်ပြီမိင်း9ယောက်လိုက်တာလည်းလွတ်ပြီမွေးလေးကောင်လည်းလွတ်ပြီဒါတပိတော့လူကျင့်စင်တယ်တကယ်သွားမယ်လမ်းစီအခုကမွေးလေးကောင်လိုက်ခံရှိသေးတယ်အထက်သွားမှာအဲ့တော့ရင်တပိတော့လူအခုမွေးလေးကောင်လိုက်ခံမှာဘာနဲ့ပြေးနေရလဲဆိုဇန်နဲ့ပြေးနေရဇန်နဲ့ပြေးနေရဇန်လက်နဲ့မပြေးဆိုတော့အဲ့ဒီပြန်ပတ်တာပေါ့ဟာအရောအဓိကတော့အာနာပါနဇန်နဲ့ပဲချုပ်ချုပ်အခုလောလောဆယ်တပိတော့လူဒီခုအတိတ်စိတ်ဘဝဆက်တွေကိုပြန်လဲပြတာမိမိတို့ရဲ့အတွင်းရှိတဲ့စိတ်တွေကိုပြန်လဲပြီးတော့အာယုံပုံပေါ်ပြီးတော့ဒီဇောတွေကိုပြတ်ရှင်းနေတာဇောရှင်းတာရင်းနော်ဇန်နဲ့ရှင်းတာဟိုဘက်မှာမိမိတို့ကြည့်မှုတာရှိတယ်မဟာပလီမဟာပလီလည်းဇောရှင်းတာအတုတွေပဲအတုတွေပဲအဲ့တော့ဘယ်နည်းနဲ့ပဲရှင်းရှင်းပြတ်ဖို့ရည်ကြီးတယ်အပြတ်ပြီးတော့ရင်ခုနကဒီရုပ်ပေါ်မှာအကြောင်းကင်းအောင်လေ့တတ်သွားပြီ။ဝေးလေးကောင်လိုက်ခံပြီးဒါပြင်ခန္ဓာ၅ပါးမင်းကြီး၅ယောက်လိုက်တဲ့အခါကျတော့မိမိတို့ဘလို့လွတ်အောင်ပြေးမလဲ။ဒါတဆင့်သွားတာပေါ့။ဒါကုဏကရှော်တုံးကိုထာနာပြီးတယ်။အဲ့ဒီရှော်တုံးကိုလွတ်ချလိုက်တော့မှဝေခွက်ဆိုတာရှိတယ်။ခန္ဓာ၅ပါးနဲ့ရှုခွက်တွေပွားနိုင်မယ်လေ။အခုမိမိတို့ငြိမ်းချုပ်ပါနေတာလေ။အဲ့ဒီတည်းဝင်းဝင်သွားတော့ကိုကျော်တော့ပဲကိုပိုက်ရတော့ဘောဝေခွက်ကိုအဲလိုမရဒီတော့ပါလွတ်ချတာအဲတော့ဒီလွတ်ချတော့မှကိုစိတ်ကလေးတွေသိလာမယ်နောက်အခုတပိတော့တို့ဒီအာနာပါနရှူလေးတွားရင်းတွားရင်းနဲ့သူ့ရဲ့လမ်းကြောင်းကိုပြောမယ်နော်သင်ညာနဲ့တော့မလိုက်ပြောရတာတည်းပဲဟိုပြောတာပြောရတယ်ဆရာလေးတို့ကြတော့ဒီကိုတက်မဟောဘူးလေဒါဒီဘွဲကပထမဦးဆုံးပဲဒါဖုံဖုံရဲ့ခွင့်ပြုချက်နဲ့သီလရှင်သီလံဘွဲကိုကိုသီလရှင်နေလေတဲ့စိတ်ကြိုက်ဘောတဲ့ကိုအကျင့်နဲ့ကိုရဲ့ကျင့်စဉ်နဲ့ပေါ့နော်တရာတက်အောင်ဟောဖို့လို့ဘုံဘုံနဲ့ခွင့်ပြုတာအတယောက်ချင်းနေရင်တော့မင်းပြောရင်တော့ဆရာလေးကိုဟောပါလေလာလာတိတော့မင်းရေပေါ့မတိတော့မမီဘူးဆရာလေးကမမီးရင်တော့မပြောဘူးပြောစရာလည်းကြီးဘူးကိုကိုအကြောင်းပေါ့အဲကိုအကြောင်းနဲ့ပတ်သက်ရအောင်လာမင်းတော့ပြောတတ်တယ်အခုကတော့အကြောင်းပေါ်တယ်ပြောပါဒီရုပ်ွက်တွေနဲ့ဒီလိုပြောပါဆိုကိုကျင့်ွက်တွေပါပြန်ပြီးတော့ထုတ်ပြီးတော့ဟောတာပြောရအောင်အဲ့တော့အခုခုနပြောတဲ့စကားတော့ပြတ်သွားတယ်။အင်းညာနဲ့မနက်ကနေကနေအဲ့ဘောအခုပထမမွေးကြီးလေးကောင်လိုက်တာကိုပြောတာပေါ့နော်။ဒီမွေးကြီးလေးကောင်ကိုလွတ်ပြန်တော့ခန္ဓာ၅ပါးကိုရှုရတော့အဲ့ဒီမရှုခင်မှာဆရာလေးတို့ဒီအာနာပါနဇံဘဝနေပြီးတော့ဒါကြင့်ွက်လေးတစ်ခုပေါ့ဒီကနေပြီးစိတ်ကလေးဒီပြီးဇာလို့လေးနဲ့လုပ်တဲ့ဝေဒနာအကျဉ်းသားကိုအာနာပါနစစ်ဇံနဲ့ခွာနိုင်ပြီဆိုပေမဲ့စိတ်ကလေးဒီကနေပြီးတော့ရှူရင်းရှူရင်းနဲ့ဘယ်ကိုရောက်လဲဆိုတော့သူကခုနညင်နေနေသွားတာသူဘယ်မှာညင်လဲဆိုတော့အချိန်ကြာလို့ချိန်ရမှရှိဘာညင်လို့ညင်တော့မှမသိဘူးလေဒီပိဋိပတ်တိကညင်ကြုံပြီးပါလာအဲ့ဒါချိန်တိုင်းရှိရသူသွားတဲ့နေရာသိရရှူနေရှူနေရှူနေနဲ့အပြေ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 နဲ့ငိမ့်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 ကြီးသွားပြီးတော့အမှန်မှန်တော့ပွဲမှာလာငိမ့်ငိမ့်တယ်ငိမ့်တာလေးကိုသိနော်အမှန်အဲ့ငိမ့်တာလေးကိုမသိလိုက်တဲ့အတွက်သူကဘောဟပဲဖြစ်တာဆိုတော့အဲ့ငိမ့်စိတ်ကလေးတွေသိမယ်ငိမ့်စိတ်ကလေးရဲ့ခြေထံသတိထားတော့မငိမ့်တဲ့စိတ်ကလေးတွေကသူကသိလိုက်စိတ်ကလေးထထပြီးတော့ကြံလိုက်တာလေးကြီးဘဝင်ခြေထံဘာကြောင့်ဖြစ်တယ်ဆိုတော့ဘဝင်မှာငိမ့်တာလေးသိတော့နောက်ဓာတ်ကြီးလေးပါလဲလဲပေါ်လာရောအဲ့ဘဝင်မှာမငိမ့်တော့ဘူးဒီစိတ်ကကလေးရောက်ရခလာရောက်ရခလာတော့နာသူဘောက်တက်ပြီးတက်ပြီးပြန်တက်ပြီးတော့တခါတက်ပြီးတော့မရပြန်ဘူးတခါရေတင်းနာတော့တာစီရောက်ပြန်ရောက်ကနေမနေပြန်ဘူးသူကဘဝင်ုံပြန်ကတ်တယ်ဝင်ပြန်ကတ်နာသူဘောက်အဲ့ဒီသုံးလက်ကိုသူပြေးနေတော့လာဟုတ်စမ်းဒါချီတိုင်းသူမမြဲသေးဘူးဒါဒီမှာကငကွားချီတိုင်းကိုထားပေးတယ်ဒါယောဂီရဲ့လက္ခဏာပြောင်းလာဒီနာသူဘောက်ချီတိုင်းချီတိုင်းကနေမနေပဲနဲ့တခါလဲဘဝင်မှာလာလာငြိမ်းလာတော့ဒါပြီးတော့သူကပြောင်းမပေးသေးဘူးယောဂီဒီသူ့ဘောက်သူရောက်လာတာကိုသိရောက်တော့အေးသတိထားတော့နာသီဝကြီးတဲ့ကနေပြီးတော့ဘဝင်လေးရောက်သွားပြီဘဝင်နဲ့နာသီလေးသတိထားဆိုအာအဲ့မှာသူချိန်နေယောဂီကသူဝေဒနာကိုလွတ်နေပြီဒီနာသီဝနဲ့ဘဝင်လေးပဲဘဝင်မှာသူကကြက်ရင်ကြက်လာတယ်တင်းရင်တင်းလာတယ်ခါရင်ခါလာတယ်
ခါလာတော့အဲ့ခါလာတာလေးရဲ့ဒီနာတိဝချူလေးလေးရဲ့ချိန်ပြီးချိန်ပြီးတောက်တက်ခါလာတယ်သူကတခါတော့စဉ်းကြည့်တယ်ရောက်လိုက်နောက်တော့ဒီမှာအားတာလာတယ်ဒီနဲ့ဒီနဲ့ချက်ပြေးလာပြေးလာပြီးတော့နောက်ဆုံးကြတော့သူကဇောကယော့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 လာတော့စိတ်ကဇန်ဆိုတာဇောပေါ်တင်ရတာဇောနဲ့တော့တင်မဇန်ပေါ်ရောက်တာကိုဆိုတော့ဇန်အားလေးကယော့ယော့ယော့လာတော့တမရီရဝင်မှာလာလာတီးကြတော့ဝင်မှာစိတ်ကလေးလာတိလာဝင်မှာနှုတ်တာလေးတတိထားတော့ခါရင်ခါတာလေးတတိထားချက်ချက်တာလေးတတိထားဆိုပြီးတော့ပေးသွားတော့အဲ့တော့သူတတိပြုပြီပြောပြရပိုဘေးမဆိုင်နိုင်တော့ဘူးဒီမှာသူ့ကိစ္စရေးကြီးနေပြီဒီကလည်းလက္ခဏာနည်းနည်းလေးထောက်သွားပြီးတော့ဒီနေရာကိုစိတ်ကရောက်အေးအညာလေးတတိထားတတိထားတတိထားဆိုသူဒီနေရာလို့တတိထားတာတတိထားပြီးအဲ့စိတ်ကလေးဒီကဝေဒနာတန်းကုန်တက်ရကိုကပို့ပြီးတော့ဖြစ်လာတယ်အာဒီထဲမှာဖြတ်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 ခါတာအဲ့ဒါလေးပဲစောင့်ကြည့်တော့တာစိတ်ကဒီမှာဖြစ်မှာကိုပေါ်သမျှစိတ်တိုင်းဒီနေရာမိန်ရမိန်ရတော့ဘေးမှာစောင့်မိန်နေရာကြည့်ရတယ်ဒီလိုရောက်လာဒီနေရာနေပြီးတော့ဒီလိုရောက်ရောက်လာတော့သူကစိတ်ဖြစ်တိုင်းဖြစ်တိုင်းရောသားဖြစ်တိုင်းဖြစ်တိုင်းသောကဖြစ်တိုင်းဖြစ်တိုင်းဘွေစောမှာခံစားမှုတွေကိုပြလာတယ်တင်းပြလာမယ်ကြက်ပြလာမယ်အမျိုးမျိုးပေါ့ကိုရဲ့ခံစားချက်တွေတောင်နဲ့တောင်မတူဘူးပေါ့တချို့ကတင်းကြက်လာတယ်လောကမှာတော့အရှင်ပြားတို့စိတ်သောကဖြစ်လို့ရှိရင်ဦးကျင့်မှုလာတဲ့ကျင့်စာရှိတဲ့လူဆိုသိတယ်တချို့ကရင်းနှီးမှာဦးလာတယ်တခုတို့သောကဖြစ်လာတယ်တခုကတချို့ကြတော့ကလည်းရင်းနှီးမှာကြာပြီးခံစားလာတယ်အဲ့လိုလည်းပြတယ်ကျင့်လာတော့ဘွေရတယ်ငါပြတာကြရောခါတာဒီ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 နဲ့ဟာနှလုံးရောကလာမသိဘူးဟုတ်စိတ်ဖြစ်သွားပြီကိုခံစားမှုသူအကြောင်းသမှုတရားလုပ်လိုက်တဲ့အတွက်သူ့ရဲ့အတိုက်နဲ့တွေ့လာတဲ့ခါကြတော့ဒီမှာအကျိုးဒုက္ခကနာမလာခံစားလာအဲ့တော့ကြည်နာတဲ့အကျင့်ကသမားကြီးဒီနေရာကိုစောင့်ကြည့်ရတာဒါမှဒီဘဝပြုတ်တာလေဝင်စောပြုတ်တာခံစားမှုနဲ့ရှင်တိုင်းရှင်တိုင်းဒီဘဝဟာရရပေါ့ဒီစာစကားကတော့ဟာရရပေါ့တပိတော်တို့ကတော့ကိုယ်ဆရာတို့သင်တာဆိုတော့ဘုံရင်တို့ပဲခေါ်တာပေါ့နော်ဘုံရင်ပေါ့ဒီဘုံရင်စိတ်ကလေးကလာပြီးတော့သူကလှုပ်ရှားမှုတွေသူထင်ရှားရတယ်ပြလာအဲ့ဒါကိုဒီဘက်ကတတိကသူ့ကိုစောင့်ပြီးတော့တိခမ်းပြီးစောင့်ရှုသွားဖြစ်လာတယ်ဖြစ်လာတယ်အတိုက်ရပါအခုဒါကြောင့်ဓာတ်ကြီးလေးပါပေါ်ဒီကပြန်ပြဲပြီးတော့ပဲသူကပြန်လိုက်ရတယ်ဓာတ်ကြီးလေးပါဝေဒနာလည်းပေါ်လာရောခံစားမှုတွေဒီဟာတရမှလာခံစားတော့ဒီခံစားတဲ့စိတ်ကလေးကိုလည်းသတိထားတော့ဒါကိုအကြောင်းလို့ထင်တာဒီဒီပွဲမှာအကြောင်းလို့ထင်တာဒါပေမဲ့အကြောင်းကတင်းတာတောက်တာပေါ်မှာဒီစိတ်ကလေးကမနေဘဲနဲ့တော့ဆင်းညွတ်တာဆင်းညွတ်လိုက်တိုင်းညွတ်လိုက်တိုင်းဒီဟာရရမလာခံစားတာအဲ့ဒါလေးကိုလေ့လာစိတ်ခဏဆိုတာလေ့လာဒါလေးကနောက်တော့မှခံစားမှများတော့ဟိုမှာတင်းလေးဒီမှာခံစားလေပူလေးပူလေးခံစားလေခံစားတာဝေဒနာကိုမမြင်ဘူးအဲ့တော့တင်းတာကိုလည်းကြည့်ရင်ဒီကခံစားတာကိုလည်းသိအဲ့နှစ်ခုကိုဘာမှမသိခံစားနေရတာယောဂီကခံစားတော့တင်းနေတော့တင်းလာအောင်တင်းတင်ညာလေးကိုတင်းလေးတစ်လုံးပေါ်မှာတည်ပြီးတင်းနေအဲ့ညာမှာတပိတော်တို့ဟာတစ်ခုခေါ်ရတဲ့ဝေဒနာလို့နှလုံးသွင်းဆိုပြီးတော့နှလုံးသွင်းစိတ်ကိုထည့်တာပြရတခြားဒီဘာပေါ်မလဲတစိမ့်တာပေါ့ဒါလိုက်မရှိနိုင်ဘူးလေစိတ်ကိုအစားလို့ရပေါ့ဒါလိုက်တစ်ပြောင်းလေးကိုမရှိနိုင်တဲ့အတွက်တင်းတော်ကိုကြွားကြည့်ပြီးတင်းနေဆိုတင်းတင်ညာလေးကတင်ညာစိတ်ကလေးကတင်းနေလို့သွားပြီးတော့ပေးနေတော့တင်းတင်ညာလေးကတင်းနေလို့သွားသိနေတဲ့တင်းတင်ညာလေးဒီမှာခံစားနေရတော့မရှိပါဘူး။ကိုကတော့တင်းနေလို့အကြောင်းသွားလို့ပါ။တင်းတင်ညာလေးကြောင့်သွားပြီးပြုထားတဲ့အတွက်ခံစားတာကိုကမမြင်ဘူး။ကိုတင်းနိုင်ရဝေဒနာသွားလို့တောက်တိုင်းဝေဒနာသွားလို့ကြိုက်တိုင်းဝေဒနာသွားလို့အမှန်မဲ့တော့တင်းနာတောက်တာရောင်းတာကြိုက်တာဝေဒနာမဟုတ်ဘူး။နောက်မှပြန်ပြီးတော့မခံကြီးမခံတာသွားခံစားနေတယ်။နံတရားလေးရှိတယ်။အဲ့ဒါကိုဉာဏ်နဲ့ပြဆိုပြန်လဲနေဟိုတိနာတော်တော်ကြီးချုပ်ဒါညံ့ပါတယ်ဝေဒနာချုပ်ွက်တယ်ဒါဘူးယုံချိတိုင်းလုပ်သွားတာเนาะဒါအောင်တပြီးတော့တို့အခုအာနာပါနဇံကမ္မဋ္ဌာန်းကိုပြီးသွားတာအချိန်ကဆိုပိုက်ပါစီပိုက်ဒီအာနာပါနဇံဘောနေသူကသူ့ကိုဝင်ကူးသွားတာဝင်ကူးလာတာသူ့ရဲ့ဘာကောမလဲသဘာဝအင်္ဂါပြည့်စုံတာတော့ဘာသူဒီနေရာကိုကိန်းလာမနေတော့ဘူးလေအခုအရှင်ပြားလို့ဆိုလို့ရှိရင်ဘလောက်ရှူရှူထဲရောအဝင်မကဟုတ်တပြီးတော့ဒီမှာပြန်ဒီဇန်ဒီနဲ့ဒီအဲ့နိုင်ရလက္ခဏာကိုသူ့ချီတယ်ကိုငဲငဲသိအောင်ဥပ္ပောတတိလက်တော့အဲ့ချုပ်တဲ့ထဲပဲဝင်ဝင်နေတော့ပိဋိပတ်တတိဖြစ်နေအဲ့ဒါအကြိုက်နေနေဝိရဏလေးချုပ်ပြီးဘယ်သူမှတရားမထောက်သူကကြိုက်နေတယ်သူ့အင်အားပြောင်းနေတယ်နောက်တော့ဗာအတိလေးပြန်ပေါ်လာတော့ငါပလီတင်ညာဟိုမရှိမိတဲ့ခန္ဓာငါးပါးတင်ညာအလုပ်ပေးပြီဗာကိစ္စရှိသေးတယ်
နာမဘယ်သူလဲချိန်တာခုနတော့ဟိုပြမယ်လို့ရှိထောက်မယ်လို့ရှိရင်လေသူ့ဘာသူချုပ်နေတိုင်းချုပ်ဘောတော့ပြတ်တိုင်းဒီတင်ညာတော့ပြဿနာလောက်တာမရှိတိုင်းပြအတိလေးပြန်ပေါ်လာတော့ဓာတ်ကလည်းပေါ်လာပြီလေဘုသူချိန်တိတ်လေးဒီတင်းတာတဲ့သဘောတွေပေါ်လာသူကအတိပေါ်လာပြီပေါ်လာပြီအဲ့တော့မှဘယ်သူလဲချိန်တာဘာလို့ရှိသေးလဲတင်ညာလက်ပြီနော်နန်တင်ညာကလက်ပြီတပိတော့အခုခန္ဓာ၅ပါးရှိတာအဲ့လက်မဲ့ကောင်ပြန်ရှိတာသကားပြောတဲ့စိတ်ကလေးဒီဝေဖန်နေတဲ့စိတ်ကလေးဒီနောက်ပြီးတော့ဟိုရှုဒီရှုဟိုဒီဟာရှုွက်တွေပြောတော့ तू ရှားနေတာဟိုတင်တာကိုရှုရမလားဝေဒနာရှုရမလားအိုးတောက်တက်ခံနေအသင်္ခါရလေးအသင်္ခါရစိတ်ကလေးကိုမရှုတတ်ပြန်ငါနဲ့ပေါင်းတာအဲ့ဒီမှာရွာလေတာပဲခန္ဓာ၅ပါးအဲ့မှာငင်းငင်းကားရောက်လိုက်ပြီပေါ့ဒါတော့ဒါတွေကထားလိုက်တော့အခုပြစ္ဆုတ်ပဲအလုံးနဲ့သက်ဆိုင်ရမယ်ပြောမယ်ဆိုရင်တပိတော့ဒီဒီမှာကြည်တိုင်းရဲဖို့လို့ဒီ၃ရက်ကအခုရောက်နေကြပါလေတိတယ်တပိတော့ပြန်ကိုဆွဲထုတ်နေရကိုကိုယ်တိုင်လည်းအရောက်မခံနဲ့ဘာလို့လမ်းကြောင်းရှင်းအောင်လို့ပေါ့အမြင်ရှင်းအောင်ဒီအာနာပါနဇန်တပါရီပေါ်မှာနေလိုက်တဲ့အခါစိတ်ကိုအတ္တချိလိုက်ဒီမှာထားလိုက်တဲ့အခါကျတော့ तू ကမနေတဲ့စိတ်ကလေးတွေတိလာတိလာတိလာမှညာတော့ပထမလိုက်သေးညာကြသွားပြန်ကောက်ကြသွားပြန်ကောက်လှုပ်ပတ်လှုပ်ပတ်ညာလာတော့ तू ကသဘောပေါက်လာညာအော် तू ကငါကအတ္တနဲ့လည်းလိုက်တယ်ညာနာရဲ့လက္ခဏာသဘာဝပါလားမြွတ်တတ်တဲ့သဘောဒီနာယရဲ့လက္ခဏာခံစားတတ်တဲ့သဘောဒီနာယရဲ့လက္ခဏာဝေမနတတ်တဲ့သဘောဒီနာယရဲ့လက္ခဏာဒါကိုသိပြီးတော့မှခန္ဓာ၅ပါးလွတ်သွားဒါတပိတော့လို့နာသီဝပဲခြေတိုင်းလှုပ်လှုပ်ဝင်ခြေတိုင်းပဲလှုပ်လှုပ်အတ္တကိုခြေတိုင်းလှုပ်သွားတာဒီအတ္တခြေတိုင်းရှိတော့မှလည်းပဲအနတ္တကိုမြင်ကြတပိတော့လို့အနတ္တဉာဏ်နေလို့ခြေတိုင်းလीအဲ့တော့အဓိကပြတ်မှတ်ဒီအတ္တချိတိုင်းရဲ့ဘို့ဒါမှနောက်ကဉာဏ်ဒီလိုပဲဆက်ကြည့်ရမှာလေအခုဆို၃ရက်နောက်ဝေဆုံးပြီပေါ့နောက်ဝေဆုံးပြီချိန်နဲ့သိပြီမကုန်ဘူးနေ့ရက်နဲ့လည်းများတယ်၁၀မိနစ်တော့ပို့ပါနော်နောက်တော့ဘယ်လိုကောင်းတာပေါ့တကယ်အလုပ်ရအောင်ပေါ့၁၀မိနစ်ဆို၁၀မိနစ်ဆိုတော့လေတောင်းလို့ရှိပါလေကြည့်မယ်ကြည့်ရအကြည့်ရပဲဦးစားပေးပုံပုံချုပ်ကြိုက်တယ်ဆရာလေးလည်းဥပါနည်းနည်းဝင်တယ်ဦးဇင်းနေဟောရေပေါ့အချိန်ပြီးနိုင်ဘာတော့ကြာသွားပြီနှမျောနေတာယောဂီဆိုတာဟုတ်လားအခုကို့ကြာတယ်အဲ့လိုဖြစ်နေတယ်ဒါပေမဲ့တတိထားပါလေဘာလဲဆိုတော့ကြင်ကြင်ကိုလည်းတံပိုးထားခြင်းအခုကကြာမူလာဝါနဲ့တနာတက်ရုံမရှိကိုသဘောကြတာလို့ရှိတယ်တကယ်လက်တွေလျှောက်ရမှာကိုလျှောက်ကိုကိုယ်တိုင်ကြင်ကြင်ကြပါဘောနော်